အားလုံးပဲမင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှပြန်လည်ကြိုဆိုပါရစေဒီကနေ့ကျမတို့ Bible Study မသွားခင်မှာအစာပြုဆုတောင်းကြပါစို့အိုဖာဖျားကိုရရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောတမီးတို့ကိုတပတ်တာလုံးကွယ်ကဆောင်းမယုံတာမကကိုရရှင်ရဲ့ရှင်ပြန်ထမြောက်ရာဤအုပ်ပုဒ်တော်နေ့၌ကျွန်ုပ်တို့ကိုကိုရရှင်ရဲ့နှုတ်ကပတ်တော်များဖတ်ကြားသောအခွင့်ကိုရရှင်ကိုချီးမွမ်းရသောအခွင့်ကိုရရှင်ရဲ့မိသားဖွဲ့တော်ခွင့်ကိုပေးတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောကျွန်ုပ်တို့ရဲ့တပတ်တာလုံးဆောင်လာသောအပြစ်များတော်၎င်းနှိစင်နဲ့အမြပြုလုပ်မိသောအပြစ်များကို၎င်းကိုရရှင်ခွင့်လို့ပေးတော်မူလျက်တန်ရှင်ချင်းတို့ရောက်စီတော်မူလျက်ယေရှုအသွေးတော်ဖြင့်စေကြောပေးတော်မူပါကိုရောဒီကနေ့သင်ကြားမယ့်ကိုရရှင်နှုတ်ကပတ်တော်များကိုလည်းကိုရရှင်ကောင်းကြီးပေးတော်မူလျက်ဂျာနာတော်သူရောက်စီတဲ့အသက်တာ၌ဒီဆောက်ဆရာဖြစ်လျက်ကိုရရှင်ဘုန်းတော်ထင်ရှားဖို့ဖြစ်စေတော်မူပါအစီစဉ်စားလက်ထုံးဆုံးထိသမီးတို့နဲ့သူပါရှိတော်မူလျက်ကောင်းကြီးပေးသနာတော်မူလျက်ကိုရရှင်ဘုန်းတော်ထင်ရှားဖို့ဖြစ်စေတော်မူပါဤအလုံးစုံတို့ကိုဆုတောင်းတဲ့အခါမှာတပါးတီတော်တော်သခင်ရှုမိနာမပြည့်အလုံးရည်စွာဖြင့်ဆုတောင်းစကပ်အနံကြပါ၏အာမင်ဟုတ်ပြီကျမတို့ဒီကနေ့လေ့လာမယ့်သင်ခန်းစာကတော့ဖျားသခင်ဤကောင်းမြတ်ခြင်း၌ပြောင်းလဲခြင်းမရှိဆိုတဲ့အရာကိုကျမတို့လေ့လာမှာဖြစ်တယ်ဖျားသခင်ကသူ့ရဲ့ကောင်းမြတ်ခြင်းမှာပြောင်းလဲခြင်းမရှိဘူးဆိုတဲ့အကြောင်းကိုကျမတို့ဒီကနေ့လေ့လာမှာဖြစ်တယ်ဆိုတော့အဲ့ဒီအကြောင်းကိုကျမတို့မလေ့လာခင်မှာဖျားသခင်ဆိုတာဘာလဲဆိုတာကိုကျမတို့ပြန်လည်ပြီးတော့မှဆွေးနွေးဖို့လိုအပ်ပါတယ်ဆိုတော့ဖျားသခင်ဆိုတာဘာလဲဖျားသခင်ဆိုတာကနော် Westminster Confession of Faith ထဲမှာကျမတို့ကိုပြောထားတဲ့အတိုင်းနော်ဘာလဲဆိုတော့ဘုရားသခင်ကနာဝိညာဉ်ဖြစ်တဲ့အဆုံးမရှိထာဝရပြောင်းလဲခြင်းမရှိသောအရှင်ပြောင်းလဲခြင်းမရှိသောအရှင်သူဤဖြစ်ခြင်းဉာဏ်တော်တကိုးတော်တန့်ရှင်းခြင်းဖြောင့်မတ်ခြင်းကောင်းမြတ်ခြင်းနဲ့တမန်တရားဖြစ်တယ်ဆိုပြီးတော့မှဘုရားသခင်ရဲ့အနတိတ်ဘက်ကိုရှင်းလင်းစွာကျမတို့ကိုဖော်ပြထားတာဖြစ်တယ်ဆိုတော့အဲ့ဒီအဲမှာကျမတို့ကဘုရားသခင်ကအဆုံးမရှိဘူးထာဝရနော်သူ့ရဲ့ပြောင်းလဲခြင်းမရှိဘူးဖြစ်တဲ့သူ့ရဲ့ဖြစ်ခြင်းဉာဏ်တော်တကိုးတော်တန့်ရှင်းခြင်းဖြောင့်မတ်ခြင်းနော်ဒီကနေ့ကျမတို့လေ့လာမယ့်အရာကကောင်းမြတ်ခြင်းဖြစ်တယ်ဘုရားသခင်ကသူ့ရဲ့ကောင်းမြတ်ခြင်းမှာလည်းသူကပြောင်းလဲခြင်းမရှိဘူးဆိုတော့အဲ့ဒီအရာကိုလေ့လာဖို့ရန်အတွက်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းရမှာပြောင်းလဲခြင်းမရှိဘူးလို့ပြောတဲ့အခါမှာကျမတို့ဘာတွေကိုဆိုလိုတာလဲနံပါတ်1ချက်အနေနဲ့ဘုရားသခင်ကသူ့ရဲ့ကောင်းမြတ်ခြင်းမှာပြောင်းလဲခြင်းမရှိဘူးလို့ပြောတဲ့အခါမှာနံပါတ်1ချက်အနေနဲ့လူသားတွေပေါ်ထားတဲ့ဘုရားသခင်ရဲ့တနာခြင်းချစ်ခြင်းမေတ္တာကိုဆိုလိုတာဖြစ်တယ်ဘုရားသခင်ရဲ့တနာခြင်းကရုဏာဘုရားသခင်ချစ်ခြင်းမေတ္တာကပြောင်းလဲခြင်းမရှိဘူးအဲ့ဒါကိုကျမတို့ဘယ်လိုမျိုးသိနိုင်လဲဆိုတော့ယောမဩဝါဒစာခန်းကြီးနဲ့အပိုင်ငယ်၄ထဲမှာကျမတို့ကိုကျမ်းစာကဖော်ပြထားတယ်ဘယ်လိုဖော်ပြထားလဲဆိုတော့ယောမအခန်းကြီးနဲ့အပိုင်ငယ်၄အားလုံးတွေ့ပြီဆိုရင်ကျွန်မဖတ်ပြပါမယ်ယောမအခန်းကြီးနဲ့အပိုင်ငယ်၄ထဲမှာကျမ်းစာကပြောလဲဆိုတော့ဖျားသခင်ကျေးဇူးတော်သည်တင့်ကိုနောင်တလန်းတို့သွေးဆောင်သည်ကိုမတိမမတ်ပဲကျွယ်ဝစွာကျေးဇူးပြုတော်မူခြင်းတီးခံတော်မူခြင်းစိတ်ရှည်တော်မူခြင်းတို့ကိုမထီမဲ့မြင်ပြုသလောဆိုပြီးတော့မှကျမ်းစာကပြောထားတယ်ဘုရားသခင်ရဲ့ကျေးဇူးတော်ဒီကျေးဇူးတော်ကကျမတို့နော်နောင်တလန်းတို့သွေးဆောင်ဒီကိုမတိမမတ်ပဲနဲ့ကျွယ်ဝစွာကျေးဇူးပြုခြင်းတီးခံခြင်းစိတ်ရှည်တော်မူခြင်းတို့ကိုမထီမဲ့မြင်ပြုသလိုဘုရားသခင်ရဲ့ကျေးဇူးတော်ကကျမတို့ကိုနောင်တရတဲ့နောင်တလန်းကိုပို့ဆောင်ဒီနောင်တလန်းကထာဝရအသက်လန်းဖြစ်တယ်နောင်တရခြင်းမရှိဘူးဘုရားသခင်ရှေ့မှာအပြစ်ဝင်ချခြင်းမရှိဘူးဆိုရင်ကျမတို့ကကောင်းကင်နိုင်ငံရောက်ရှိနိုင်မှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ကျမတို့ကအပြစ်ကိုနော်ပိုင်ဆိုင်ထားသေးတဲ့သူဖြစ်တဲ့ကြောင့်နော်ကျမတို့မှာကယ်တင်ခြင်းဆိုတာမရှိနိုင်ဘူး။ဒါပေမဲ့ဘုရားသခင်ကျေးဇူးတော်ဒီကျေးဇူးတော်ကဘု து အဖြစ်ကျမတို့သိရလဲဆိုတော့သခင်ယေရှုအဖြစ်ကျမတို့ဒီကျေးဇူးတော်ကိုရရှိတာဖြစ်တယ်။ကျမတို့ကောင်းလို့မဟုတ်ဘူးကျမတို့တော်လို့ကျမတို့တက်လို့မဟုတ်ဘူးကျမတို့ရှိလို့မဟုတ်ဘူးဖျားသခင်ကျေးဇူးတော်တက်ကြောင်းသာဖြစ်တယ်အဲ့ဒါကြောင့်မလို့ရှင်ပေါလုကယောမမှာရှိတဲ့အတင်းသူတင်းသားတွေကိုဗာပြောလဲဆိုတော့ဖျားသခင်ကျေးဇူးတော်ဖြစ်တဲ့ကျမတို့ကိုနောင်တရတဲ့လမ်းနောင်တကိုပို့ဆောင်ပေးတဲ့လမ်းကိုကျမတို့ကမထီမဲ့မြင်ပြုရမလားဆိုပြီးတော့မှမင်းခွန်ထုတ်ပြီးတော့မှပြောထားတာဖြစ်တယ်ဆိုတော့ကျမတို့အသက်တာမှာလဲနော်ဖျားသခင်ကောင်းမြတ်ခြင်းဆိုတာကဒီနောင်တလမ်းတို့ပို့ဆောင်တဲ့အပြစ်နော်အပြစ်ကနေပြီးတော့မှကျမတို့ရဲ့အပြစ်တွေအားလုံးကိုယေရှုဖျားစီမှာယေရှုအသွေးတော်ဖြင့်ဆေးကြောတယ်ဆိုတာကို
ဘုရားသခင်ရှိမှဝင်ချတောင်းပန်ပြီးတော့မှယေရှုအသွေးတစ်ပါးဖြင့်ယေရှုအဖင်သာကျမတို့ရဲ့အပြစ်တွေကိုခွင့်လွတ်နိုင်တယ်ဆိုတဲ့အရာကိုဘုရားသခင်ရှေ့မှာဝင်ချတောင်းပန်မယ်ဆိုရင်ဘုရားသခင်စီမှာကျမတို့ကခွင့်လွတ်ခြင်းရရှိပြီးတော့မှနော်သူ့ရဲ့ဂျေဇုတော်ကိုကျမခံရမှာဖြစ်တယ်ဆိုတော့တစ်ခါကျမတို့ရဲ့အသက်တာမှာဘုရားသခင်ဂျေဇုတော်ကိုကျမတို့အလွဲသုံးစားလုပ်ကြတယ်နော်ကျမကိုယ်တိုင်ကအစားပေါ့နော်လူသားဖြစ်တဲ့အလျောက်ကျမတို့ရဲ့အားနည်းချက်ကိုကျမတို့ကအခွင့်ကောင်းယူပြီးတော့မှဘုရားသခင်ဂျေဇုတော်ကျမတို့မေ့ကြတယ်ဒါပေမဲ့ကျမ်းစာကကျမတို့ကအမြဲတမ်းဘုရားသခင်အကျေးဇူးတော်ကိုသိပြီးတော့မှဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုအမြဲတမ်းရည်တွက်ဖို့เนาะကျမတို့ရဲ့နေ့စဉ်နဲ့အသက်တာမှာဘုရားသခင်အကောင်းမြတ်ခြင်းတွေကရည်တွက်လို့မကုန်ဆုံးနိုင်ဘူးเนาะကျမတို့နေ့စဉ်နဲ့မြရှူနေတဲ့လေတောက်နေတဲ့เนาะတောက်သုံးရည်တွေကအစเนาะစားနေတဲ့အရာတွေကျမတို့နေ့စဉ်နဲ့မြအသက်ရှင်ခြင်းအရာတွေကအစဘုရားသခင်အကောင်းမြတ်ခြင်းဖြစ်တယ်နော်ဒါအပြင်ဘုရားသခင်ကကျမတို့ကိုထာဝရအသက်ကိုတောင်ပေးတယ်အဲ့ဒါကသူ့ရဲ့ချစ်ခြင်းမေတ္တာဖြစ်တယ်နော်ဒီထာဝရအသက်ကိုရရှိဖို့ရန်အတွက်ကျမတို့ကိုနောင်တအပြစ်တရားလမ်းကနေပြီးတော့မှနော်နောင်တရဖို့ရန်အတွက်ကျမတို့ရဲ့ဝိညာဉ်မျက်စိဝိညာဉ်နာဝိညာဉ်နော်ဝိညာဉ်ရေးရာတွေကိုဘုရားသခင်ကမြင်စေတယ်ဆိုတော့ဒီမြင်စေတဲ့အရာကကျမတို့အကောင်းမြတ်လို့မဟုတ်ဘူးဘုရားသခင်အကောင်းမြတ်ခြင်းဖြစ်တယ်နော်အဲ့ဒါကြောင့်မလို့သူ့ရဲ့အကောင်းမြတ်ခြင်းမှာဘုရားသခင်အပြောင်းလဲခြင်းမရှိဘူးဒီကောင်းမြတ်ခြင်းကနော်ကဘာဦးဆကပဲမဟုတ်ဘူးဒီကောင်းမြတ်ခြင်းကဘုရားသခင်နှုတ်ကပတ်တော်ထဲမှာပဲမဟုတ်ဘူးတင်းနဲ့ကျွန်တော်အသက်တာမှာလည်းဘုရားသခင်ကောင်းမြတ်ခြင်းဖြစ်တယ်ဒီကောင်းမြတ်ခြင်းကြောင့်ကျမတို့အပြစ်သားဆိုတာသိလာတယ်နော်ကျမတို့အပြစ်သားဆိုတာကျမတို့မသိနိုင်ဘူးဒါပေမဲ့ဘုရားသခင်ချစ်ခြင်းမေတ္တာသူ့ရဲ့တပါးတည်တော်သားတော်ကိုစွန့်တဲ့အရာကိုကျမတို့ကြည့်တဲ့အခါမှာအော်ငါကအပြစ်သားပါလားငါကမထိုက်တန်တဲ့သူဘုရားသခင်ရဲ့ချစ်ခြင်းနဲ့မထိုက်တန်တော်သူပါလားဆိုတဲ့အရာကိုကျမတို့နော်ဘုရားသခင်ကနားလည်နိုင်တော့ဉာဏ်ပညာပေးတာဖြစ်တယ်ဆိုတော့ဘုရားသခင်ရဲ့ကြွယ်ဝစွာနော်ကျေးဇူးပြုခြင်းဒီကျေးဇူးပြုခြင်းကဘယ်ရလာလဲဆိုတာကိုဒုတိယအပိုင်းဖြစ်တဲ့အရာမှာကျွန်တော်လေ့လာမှာဖြစ်တယ်ဆိုတော့ဘုရားသခင်ရဲ့ကျေးဇူးတော်ကတင့်နဲ့ကျွန်ုပ်ကိုနောင်တလန်တို့သွေးဆောင်တီကိုမတိမမတ်ပဲနော်အပြစ်တဲ့ကျွန်တော်တို့ငရဲကိုကြားမဲ့လမ်းထဲမှာနော်ငရဲကိုတွားနေတဲ့အချိန်မှာကျမတို့ငရဲလူသားအလုံးကအပြစ်ကိုအပြစ်ရှိတဲ့အတွက်ကြောင့်အပြစ်အခါကတည်ခြင်းဖြစ်တယ်နော်ဒီတည်ခြင်းကဘယ်ကိုတွားရမလဲဆိုတော့ငရဲကိုတွားမတွားခြင်းလဲကျမတို့တွားရမှာပဲဒါပေမဲ့ဘုရားသခင်ကအဲ့ဒီအပြစ်ကနေပြီးတော့မှနောင်တရဖို့ရန်အတွက်ကျမတို့ကိုနော်သူ့ရဲ့တကူအားဖြင့်နော်ကျမတို့အရင်ဘက်ကလည်းလေ့လာခဲ့ပြီးပြီဘုရားသခင်တကူအားဖြင့်ကျမတို့ကနောင်တရနိုင်တာဖြစ်တယ်ဒီနောင်တဆိုတာကနော်ကျမတို့နောင်မရတာပေါ့နော်နောင်တဆိုတာကနောင်မတတဲ့အရာဖြစ်တယ်ဆိုတော့ဘုရားသခင်ကကျမတို့ကိုဒီနောင်တကိုပေးပြီးတော့မှကျမတို့ကိုအပြစ်သားဆိုတာမြင်စေပြီးတော့မှသူ့ရဲ့ဂရုဏာသူ့ရဲ့ကြွယ်ဝခြင်းကျေးဇူးတွေကိုနော်ဘုရားသခင်ကကျမတို့ပေါ်မှာအမြဲတမ်းစိတ်ရှည်တီးခံတဲ့ဘုရားဖြစ်တယ်ဆိုတာကိုလည်းမမေ့ဘဲနဲ့နော်သူ့ရဲ့ကျေးဇူးတော်ကိုတည်တတ်ဖို့ဘုရားသခင်ကျေးဇူးတော်ကသူ့ရဲ့ကောင်းမြတ်ခြင်းဖြစ်တယ်မကောင်းမြတ်ဘူးဆိုရင်ကျေးဇူးမပြုတတ်ဘူးဆိုတော့ဒီကောင်းမြတ်ခြင်းကိုကျွန်မအလွဲသုံးစားမယူဘဲနဲ့ကျေးဇူးတော်ကိုအမြဲတမ်းချီးမွမ်းတတ်ဖို့ဒုတိယချက်အနေမှာဘုရားသခင်ကသူ့ရဲ့ကောင်းမြတ်ခြင်းသူကကောင်းမြတ်တယ်ဒါပေမဲ့ကျမတို့သူ့အပေါ်မှာကျမတို့အကြိုက်တယ်လို့လုပ်လို့မရဘူးဘုရားသခင်ကတရားမျှတတဲ့ဘုရားဖြစ်တယ်တရားကိုစီရင်ပိုင်ဆိုင်တဲ့စီရင်ပိုင်ဆတဲ့ဘုရားဖြစ်တယ်ဆိုတော့ဘုရားသခင်ကတရားမျှတယုံတယ်မကသူ့ရဲ့မျှတခြင်းအပြင်ကျမတို့ကိုနော်ကဘာဥစားကပင်ဘုရားသခင်အာရန်နဲ့ဧဝါကိုမစားနဲ့ဆိုတဲ့အတီးနော်စားတဲ့နေ့မှာအေကံအမှန်တေးရမယ်လို့ပြောတဲ့အတီးကိုလူသားတွေကဘုရားရဲ့စကားကိုနားမထောင်တဲ့အပြစ်အတွက်ကြောင့်ကျမတို့ကအေကံအမှန်နော်ဒီကျမတို့ခန္ဓာလူဖြစ်လာတဲ့ကတဲ့ကိုကကျမတို့အပြစ်ရှိတာဖြစ်တယ်အဲ့ဒီအပြစ်အတွက်ကြောင့်ငရဲကိုတွားရမယ်အဲ့ဒါကဘုရားရဲ့တရားစီရင်ခြင်းဖြစ်တယ်သူကစီရင်ပိုင်တဲ့ဘုရားသူကပြောရင်ပြောတဲ့အတိုင်းလုပ်တဲ့ဘုရားဆိုတော့သူကစီရင်တယ်တိုးတော်ညာလည်းပဲနော်ဟိုကဘာအစကပင်ကျမတို့ရဲ့အပြစ်ကိုခွင့်လွှတ်ဖို့ရန်အတွက်ကျမတို့ရဲ့အပြစ်ကိုဖြေလွှတ်ဖို့ရန်အတွက်သူ့ရဲ့တပါးတီတော်သားတော်ကိုပေးမယ်ဆိုပြီးတော့မှကျမတို့ဂတိပေးထားတယ်အဲ့ဒါကသူ့ရဲ့ခွင့်လွှတ်ခြင်းနော်ဘုရားသခင်ကတရားစီရင်ခြင်းတရားမျှတသောစီရင်ချက်ချနိုင်သောဘုရားဖြစ်တော်လဲသူကခွင့်လွှတ်ခြင်းနဲ့ပြည့်စုံတဲ့ဘုရားဖြစ်တယ်အဲ့ဒါကသူ့ရဲ့ကောင်းမြတ်ခြင်းဖြစ်တယ်သူ့ရဲ့ကောင်းမြတ်ခြင်းမှာသူပြောင်းလဲခြင်းမရှိဘာကြောင့်လဲဆိုတော့သူကအမြဲတမ်းခွင့်လွှတ်တယ်ကျမတို့အပြစ်လုပ်တိုင်းယခုချိန်ထိနော်နေ့စဉ်နဲ့အမျှကျမတို့အပြစ်လုပ်မိတယ်နော်စိတ်ထဲအတွေ့အဖြစ်တော်၎င်းနှုတ်အဖြစ်တော်၎င်းကိုယ်အကျင့်အဖြစ်တော်၎င်းကျမတို့နေ့စဉ်နဲ့အမျှအပြစ်လုပ်မိတယ်အဲ့အပြစ်တွေကိုကျမတို့ဘုရားသခင်ရှိမှဝင်ချတောင်းပန်တဲ့အခါမှာဘုရားသခင်ကကျမတို့ကိုခွင့်လွှတ်ပေးတယ်
နော်ဒီခွင့်လွှတ်ခြင်းကဘယ်ရလာလဲဆိုတော့ဖျားသခင်အကောင်းမြတ်ခြင်းကလာတာဖြစ်တယ်ဆိုတော့ဖျားသခင်ကနော်မတရားတော့သူတင်တဲ့ကျွန်ုပ်နော်ချစ်ချင်းကိုမထိုက်တန်တော့သူတင်တဲ့ကျွန်ုပ်ကဖျားသခင်ရဲ့ဂျေဇုတော်တနာခြင်းကိူနာကြောင့်နော်ကျမတို့အပြစ်ကိုခွင့်လွှတ်နိုင်တာဖြစ်တယ်အဲ့ဒီအကျမ်းစာကိုယောမအခန်းကြီး3အပိုင်ငယ်26ထဲမှာနော်ဗာပြောထားလဲဆိုတော့ယောမအခန်းကြီး3အပိုင်ငယ်26ထဲမှာယောမအခန်းကြီး3အပိုင်ငယ်26ထဲမှာဗာပြောထားလဲဆိုတော့လွန်ခဲ့ပြီးသောဒုစရိုက်အပြစ်များကိုမတ်တော်မမူရာတွင်ဖြောင့်မတ်ခြင်းတရားကိုထင်ရှားစေခြင်းကယခုကာလ၌ဖြောင့်မတ်ခြင်းတရားတော်ကိုထင်ရှားစေ၍ယေရှုကိုယုံကြည်သောသူတို့၏အပြစ်ကိုလွတ်တော်မူတော်လဲတရားသဖြင့်ပြုတော်မူခြင်းကို၎င်းယေရှုခရစ်အသွေးတော်ကိုယုံကြည်ခြင်းအပြင်ထိုခရစ်တော်ကိုအပြစ်ဖြေစရာအကြောင်းဖြစ်စေခြင်းကခန့်ထားတော်မူပြီယေရှုခရစ်တော်ကကျမတို့ရဲ့အပြစ်ဖြေစရာအကြောင်းဖြစ်တယ်သူကအပြစ်မရှိဘဲနဲ့အပြစ်ရှိတော်သူဖြစ်လာတယ်ဘယ်သူကြောင့်လဲဆိုတော့တင်နဲ့ကျွန်တော်ရဲ့အပြစ်ကြောင့်ဖြစ်တယ်နော်ယေရှုသာကျမတို့ရဲ့အပြစ်ဖြေစရာမရှိဘူးဆိုရင်ကျမတို့အပြစ်လွတ်နိုင်မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကျမ်းစာကအသွေးသွန်းလောင်းခြင်းမရှိဘဲနဲ့အပြစ်လွတ်ခြင်းမရှိဘူးဆိုပြီးတော့မှကျမ်းစာကကျမတို့တိတိကျကျပြောထားတယ်အဲကြောင့်မလို့ဓမ္မဟောင်းခေတ်တုန်းကလည်းအပြစ်လွတ်ခြင်းပြီးဆိုရင်တို့အပြစ်ဖြေရလုပ်ပြီးဆိုရင်နော်အကောင့်တစ်ကောင်ကိုတက်ရတယ်ဒါအဲ့အကောင့်ကဘုရားသခင်နော်request လုပ်တဲ့နော်အကောင့်ဖြစ်ရမယ်ပြီးတော့အဲ့အကောင့်ကလည်းနော်အသေးသက်ချင်းခံရမယ်အသွေးသွန်းလောင်းချင်းခံရမယ်အဲ့အသွေးသွန်းလောင်းမှသာလျှင်သူတို့ရဲ့အပြစ်ဖြေရကိုဘုရားသခင်ကလက်ခံတာဖြစ်တယ်အဲ့လိုပဲကျမတို့ဓမ္မသစ်ထဲရောက်လာတဲ့အခါမှာနော်ယေရှုဘုရားကကျမတို့ရဲ့ကိုယ်စားအပြစ်ဖြေရရဖြစ်လာတယ်သူ့မှာအပြစ်ရှိလို့မဟုတ်ဘူးသူ့မှာအပြစ်တစ်စက်မှမရှိဘူးဒါပေမဲ့ဘုရားသခင်ကနော်သူ့ရဲ့သားတော်ကိုပေးတယ်အပြစ်မရှိတဲ့ဘုရားသခင်ရဲ့သားတော်ကကျမတို့အတွက်အပြစ်ရှိတော်သူဖြစ်လာတယ်ယေရှုကကျမတို့ရဲ့နော်အပြစ်ကိုတည်ဆောင်ပြီးတော့မှသူ့ရဲ့တည်ခြင်းအပြင်ကျမတို့အပြစ်အားလုံးကိုဆေးကြောပြီးတော့မှသူ့ရှင်ပြန်ထမြောက်ခြင်းအပြင်ကျမတို့ကအပြစ်နော်လွတ်ခြင်းခွင့်ကိုရရှိတာဖြစ်တယ်ယေရှုအပြင်သာလျှင်ကျမတို့ကဘုရားသခင်သားဖြစ်နိုင်ုံသာမကအပြစ်လွတ်ခြင်းကိုရရှိတာဖြစ်တယ်နော်ချစ်ခြင်းကိုမခံထိုက်ဘူးဒါပေမဲ့ကျမတို့အသက်တာမှာယေရှုရှိတဲ့အခါမှာဒီအပြစ်တွေအားလုံးကဘုရားသခင်ရှေ့မှာနော်စင်ကြယ်ပြီးတော့မှဘုရားသခင်ရှေ့မှာအပြစ်တွေအားလုံးကိုခွင့်ဘုရားသခင်ကကျမတို့အပြစ်တွေအားလုံးကိုခွင့်လွတ်ပြီးတော့မှကျမတို့ကဘုရားသခင်ရှေ့မှာသူ့ရဲ့အသားသမီးတွေအဖြစ်ရပ်တည်နိုင်တာဖြစ်တယ်ဘုရားသခင်အသားသမီးဖြစ်ဖို့ရန်အတွက်ကျမတို့မှာနော်အပြစ်မရှိရဘူးအပြစ်မရှိရဘူးလို့ပြောတဲ့အခါမှာကျမတို့မှာလုံးဝအပြစ်ကင်းစင်သွားတာမဟုတ်ဘူးနော်ကျမတို့ရဲ့မွေးဗီဇအပြစ်ဖြစ်တဲ့နော်အာရနဲ့အေဝါနဲ့ဆင်းသက်လာတဲ့အပြစ်ဒီအပြစ်ကြောင့်ကျမငရဲသွားရမယ်အပြစ်ကနေပြီးတော့မှဘုရားသခင်ကယေရှုအပြင်ကယ်နှုတ်တာဖြစ်တယ်ဆိုတော့နော်ဒုစရိုက်ပြစ်များကိုမတ်တော်မမူဒီဒုစရိုက်ပြစ်ကနော်အယံကိုကျမတို့ကိုအပြစ်ဖြစ်စေတဲ့အရာဖြစ်တယ်ကျမတို့အရင်တော့နော်မကောင်းတဲ့အရာအခုဘုရားသခင်ယုံကြည်လာပြီဘုရားသခင်ယုံကြည်တော်သူတယောက်ဖြစ်လာပြီဆိုရင်အရင်တော့မကောင်းတဲ့သူတယောက်ဖြစ်တော်ညာလည်းပဲယေရှုကိုယုံကြည်ပြီးတဲ့အခါမှာသူ့ရဲ့အသက်တာပြောင်းလဲခြင်းရှိပြီးတော့မှဘုရားသခင်နှုတ်ကပတ်တော်တိုင်းလိုက်လျှောက်သက်ရှင်ခြင်းလာမှာဖြစ်တယ်ဆိုတော့အဲ့လိုလူရဲ့အသက်တာမှာဘုရားသခင်ရဲ့ဂျေဇုတော်ကကောင်းမြတ်ခြင်းကထင်ရှားပြီးတော့မှဘုရားသခင်ခွင့်လွှတ်ခြင်းကိုလည်းသူ့ရဲ့အသက်တာမှာသူခံစားနိုင်တာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်အသက်တာမှာလည်းဘုရားသခင်ခွင့်လွှတ်ခြင်းကိုရရှိဖို့ရန်အတွက်ကျွန်တော်အသက်တာမှာဘယ်သူရှိဖို့လိုရလဲဆိုတော့ယေရှုရှိဖို့လိုရတယ်ယေရှုမရှိဘူးဆိုရင်နော်ရှိဖို့လိုအပ်ယုံတယ်မဟုတ်ဘူးဘုရားသခင်သူ့ကိုအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ကျမတို့နှုတ်နဲ့ဝန်ခံပြီးတော့မှစိတ်နှလုံးနဲ့တကယ်ပဲယုံကြည်မယ်ဆိုရင်ထာဝရအသက်ကိုရရှိမှာဖြစ်တယ်အဲ့ဒါကဘုရားသခင်ကောင်းမြတ်ခြင်းဖြစ်တယ်ဘုရားသခင်ကောင်းမြတ်ခြင်းကအယံကိုရိုးရှင်းတဲ့အရာတစ်ခုဖြစ်တယ်ဆိုတော့ဘုရားဖြောင့်မတ်ခြင်းတရားတော်ကိုထင်ရှားစေခြင်းကယခုကာလ၌ယေရှုရဲ့ဖြောင့်မတ်ခြင်းတရားကိုနော်ကျမတို့အသက်တာ၌ထင်ရှားစေခြင်းကယေရှုကိုယခုကာလ၌ဖြောင့်မတ်ခြင်းတရားတော်ကိုထင်ရှားစေ၍ယေရှုကိုယုံကြည်သောသူတို့၏အပြစ်ကိုလွတ်တော်မူတော်လဲတရားသဖြင့်ပြုတော်မူခြင်းကယေရှု၏အသွေးတော်ကိုယုံကြည်ခြင်းအပြင်ထိုခရစ်တော်ကိုအပြစ်ဖြေစရာအကြောင်းဖြစ်စေခြင်းကခန့်ထားတော်မူပြီဆိုပြီးတော့မှနော်ယောမအခန်းကြီး3အပိုင်ငယ်26ထဲမှာကျမတို့ကိုကျမ်းစာကအတိအကျဖော်ပြထားတယ်နော်ယေရှုခရစ်ကကျမတို့အတွက်ကြောင့်နော်အပြစ်ဖြေစရာရစ်ဖြစ်တယ်ဒီအသွေးသွန်းလောင်းခြင်းအပြင်ယေရှုရဲ့အသွေးသွန်းလောင်းခြင်းအပြင်ယေရှုရဲ့ကားတိုင်ပေါ်မှာတည်ခြင်းအပြင်ယေရှုရဲ့နော်သူလောကမှာတက်ရှင်နေတဲ့အချိန်မှာသူကျွန်ုပ်တို့အတွက်အသေးခံယူတာမကနော်သူကျွန်ုပ်တို့အတွက်လောကမှာနေပြီးတော့မှသူ့ရဲ့နော်ပြည့်ညက်တရားတွေကိုသူပြည့်စုံစွာ
နော်အပြစ်တစ်စက်မှမရှိဘဲနဲ့ဖြစ်စည်းခဲ့တယ်နော်ပြည့်စုံစွာသူကပြုတ်လုပ်ခဲ့တယ်တခုမကြံနော်အပြစ်ပြောစရာမရှိအောင်ကိုသူကပြည့်စုံစွာဘုရားသခင်ယေရှုခရစ်တော်ကဖြေခဲ့တယ်ယေရှုခရစ်တော်ရဲ့နော်ပြည့်စုံခြင်းအပြင်ကျမတို့လည်းပြည့်စုံသွားတာဖြစ်တယ်ကျမတို့ရဲ့ပြည့်စုံခြင်းကြောင့်မဟုတ်ဘူးနော်မွေးကလေးကအပြစ်ရှိတယ်ဆိုကြတဲ့ကူကကျမတို့မှာပြည့်စုံတယ်ဆိုတာကလုံးဝမဖြစ်နိုင်ဘူးဆိုတော့လောကမှာပြည့်စုံတော်သူမရှိဘူးကောင်းမြတ်တော်သူမရှိဘူးယေရှုတပါးသားလျင်ကောင်းမြတ်တော်သူဖြစ်တယ်ဒီယေရှုတပါးကြောင့်တာချင်းကျမတို့အားလုံးကကယ်တင်ခြင်းကိုရရှိနိုင်တာဖြစ်တယ်ဆိုတော့အဲ့ဒီယေရှုကဘာလဲဆိုတော့ဘုရားသခင်အကောင်းမြတ်ခြင်းရဲ့တတ်သိတပါးဖြစ်တယ်ယေရှုတာလောကကိုမစင်ကြွလာဘူးယေရှုတာတင်နဲ့ကျွန်ုပ်တို့အသိမခံဘူးဆိုရင်ဘုရားသခင်ကောင်းမြတ်ခြင်းကိုကျမတို့သိနိုင်မှာမဟုတ်ဘူးဘုရားသခင်ကောင်းမြတ်ခြင်းကိုကျမတို့မြည်ဆန်းနိုင်မှာမဟုတ်ဘူးအဲဒါကြောင့်မလို့ဘုရားသခင်ကနော်ယေရှုခရစ်တော်ရဲ့ကားတိုင်ကနော်ဘုရားသခင်ကောင်းမြတ်ခြင်းကိုတက်တည်ပြဖို့ရန်အတွက်အသာလွန်ဆုံးသောနော်လက္ခဏာတည်းဖြစ်တယ်ယေရှုကိုကြည့်ခြင်းအပြင်ကျမတို့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကို automatic ကျမတို့သိနိုင်တယ်ယေရှုရဲ့နော်လောကမှာပြည့်စုံစွာပြည့်ညတ်တော်တွေကိုသူဖြည့်ဆည်းခြင်းကိုကျမတို့ကြည့်ခြင်းအပြင်ဘုရားသခင်ကောင်းမြတ်ခြင်းဆိုတာကိုကျမတို့သိနိုင်တယ်။ဘာကြောင့်လဲဆိုတော့လူတိုင်းနော်ဘယ်သူကမှပြည့်ညတ်တော်ကိုကျမတို့မဖြည့်ဆည်းနိုင်ဘူး။ဘာကြောင့်လဲဆိုတော့ပြည့်ညတ်တော်တစ်ခုကိုဖျက်ပြီးဆိုရင်အကုန်လုံးကိုဖျက်တာနဲ့တူတယ်ဆိုတော့နော်ကျမတို့နေ့စဉ်နဲ့အမျှအတွေ့အဖြစ်နော်ဟိုဟာလိုခြင်းဒီယာလိုခြင်းအဲ့ဒါကလည်းအပြစ်ပဲနော်ဆိုတော့ကျမတို့မှာအပြစ်ကင်းစင်တယ်ဆိုတာကိုမရှိဘူးဒါပေမဲ့ယေရှုခရစ်အပြင်သာကျမတို့ရဲ့ယေရှုခရစ်ကကျမတို့ရဲ့ရစ်ဖြေစရာအဖြစ်လာတဲ့အခါမှာနော်ဒီရစ်ဖြေစရာကိုကျမတို့ယေရှုကိုကျမတို့အမြဲတမ်းဘုရားသခင်နဲ့ကျမတို့ကြားမှာဆက်ဆံပေးတဲ့နော်ဆက်နွယ်ပေးတဲ့သူဖြစ်တယ်ဆိုတော့ယေရှုကိုမယုံကြည်ဘူးယေရှုကိုသက်သင်ကယ်တင်ပိုင်ရှင်ဖြစ်တင့်တတာမှာလက်မခံသေးဘူးဆိုရင်ယနေ့လက်ခံပါအဲ့ဒါကအလကားနော်ဘုရားသခင်ရဲ့လက်ဆောင်ဖြစ်တယ်အဲ့ဒီလက်ဆောင်ကအလကားဖြစ်တယ်နော်အလကားရတဲ့အရာကိုကျမတို့မယူဘဲနေကျမတို့ပဲဆုံးရှုံးမှာဖြစ်တယ်ဆိုတော့ဒီအလကားရတဲ့အရာကနော်တန်မိုးမရှိတဲ့အရာမဟုတ်တကယ့်ကိုလောကမှာတန်မိုးအရှိဆုံးသောအရာဖြစ်တယ်အဲ့ဒီအရာကိုပိုင်ဆိုင်တဲ့တင်တဲ့ကျွန်ုပ်ကနော်တကယ့်ကိုကောင်းကြီးမင်္ဂလာခံစားတဲ့သူတွေဖြစ်တယ်ကောင်းကြီးမင်္ဂလာခံစားတယ်ဆိုတာကစိန်ရွှေရတနာပိုင်ဆိုင်မှမဟုတ်ဘူးယေရှုခရစ်တော်ကိုအသက်သခင်ကယ်တင်ပိုင်ရှင်တင်းအတ္တမှာယုံကြည်မယ်လက်ခံမယ်သူနှုတ်ကပတ်တော်အတိုင်းလိုက်ရှောက်မယ်ဆိုရင်နော်ကျမတို့ရဲ့အတ္တမှာကောင်းကြီးဆိုတာကရောက်ရှိလာမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျမတို့ကကောင်းကြီးကိုပေးပိုင်နေတဲ့ဘုရားသခင်နော်ကျမတို့ကောင်းကြီးရခြင်းလို့ဘုရားကိုယုံကြည်တာမဟုတ်ဘူး။ကျမတို့ရဲ့အပြစ်ကိုနော်ကယ်ဖြည့်ရှင်းပေးနိုင်တဲ့သူကျမတို့အပြစ်ကိုစေးကြောပေးနိုင်တဲ့သူလို့သူတပါးတည်းရှိတယ်။ယေရှုတပါးပဲရှိတယ်။ဆိုတော့အကြောင်းမလို့ကျမတို့ရဲ့အပြစ်ကိုခွင့်လွှတ်နိုင်တဲ့ယေရှုတပါးနော်ထိုသခင်ကလည်းနှိမ်ချစွာနော်စကွတ်ထဲမှာမွေးဖွားလာယုံတင်မကနော်လောကမှာအသက်ရှင်တဲ့အခါမှာလည်းအပြစ်ဒဇမှမရှိဘူးဒါအပြင်လူတွေရဲ့တတွေးထွေးခြင်းလူတွေရဲ့ညှင်းဆဲခြင်းလူတွေရဲ့နော်မကောင်းပြောခြင်းလူတွေရဲ့နော်ကိုယ်ကယ်တင်မဲ့သူကလာတဲ့အရာကိုလက်မခံခြင်းနဲ့အပြင်သူ့ကိုအသေးသက်ပြီးတော့မှကားတိုင်းမှာတင်ကြတယ်အဲဒါမျိုးယေရှုရဲ့နော်အသက်တာကကျမတို့အတွက်ဥပမာဖြစ်တယ်ယေရှုကဲ့သို့ကျမတို့နှိမ်ချဖို့ယေရှုကဲ့သို့ဘုရားသခင်အကောင်းမြတ်ခြင်းအကြောင်းကိုကျမတို့အသက်တာမှာသူတပါးမြင်တွေ့စေဖို့ညံအတွက်ကိုအရင်ကိုရေးကြည့်ပါတယ်เนาะဆိုတော့အဲ့ဒါကဒုတိယချက်ဖြစ်တယ်တရားမျှတခြင်းเนาะတရားစီရင်ပိုင်တဲ့ဘုရားဖြစ်တော်ညာလည်းပဲခွင့်လွှတ်ခြင်းတရားနဲ့လည်းပြည့်စုံတဲ့ဘုရားဆိုတဲ့အရာကဘုရားသခင်အကောင်းမြတ်ခြင်းဖြစ်တယ်เนาะတတိယချက်အနေနဲ့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကသူ့ရဲ့ချစ်ခြင်းမေတ္တာဖြစ်တယ်ဒီချစ်ခြင်းမေတ္တာကရှေးမဆွာကပင်တည်ရှိနေတဲ့ချစ်ခြင်းမေတ္တာဖြစ်တယ်ဒီချစ်ခြင်းမေတ္တာအဖြစ်နော်ကျမတို့ကကယ်တင်ခြင်းရရှိနိုင်တာဖြစ်တယ်နော်ဒီချစ်ခြင်းမေတ္တာကသူ့ရဲ့တက်သေးဖြစ်တယ်ဘလို့တက်သေးပြလဲဆိုတော့ယောဟန်ခန်းကြီး7အပိုင်ငယ်24ထဲမှာယောဟန်ခန်းကြီး7အပိုင်ငယ်24ထဲမှာယောဟန်ခန်းကြီး7အပိုင်ငယ်24ထဲမှာကျမ်းစာကဗာပြောထားလဲဆိုတော့အိုးအဘကိုရောတီဤကဘာမတီမရှိမီအကျွန်ုပ်ကိုချီ၍အကျွန်ုပ်အားပေးတော်မူသောဘုန်းတော်ကိုအကျွန်ုပ်အားပေးတော်မူသောသူတို့သည်ရှုမြင်ရမည်အကြောင်းအကျွန်ုပ်ရှိရာရဲ့၌အကျွန်ုပ်နှင့်အတူရှိနေစေခြင်းကအကျွန်ုပ်အလိုရှိပါ၏ဒါက
ကိုရောနော်ယေရှုဖခင်ကဖခင်သခင်ကဒီကဘာကြီးမရှိမီကပင်ကျွန်ုပ်တို့ကိုချစ်တယ်ဒီချစ်ချင်းကနော်အလဟတ်ချစ်ချင်းမဟုတ်ဘူးတကယ်နော်ဖခင်သခင်စီကနေလာတဲ့ချစ်ချင်းဖြစ်တယ်ဒီချစ်ချင်းကြောင့်ကျမတို့ကဖခင်သခင်စီကနေပြီးတော့မှတနာချင်းကိယူနာရရှိတာဖြစ်တယ်နော်တနာချင်းကိယူနာဆိုတာဖခင်သခင်ချစ်ချင်းမေတ္တာကြောင့်ဒါဖြစ်တယ်နော်ဖခင်သခင်ကကျမတို့ကိုဘယ်ကလေးကချစ်လဲဆိုတော့ယခုနော်ယခုမှပဲကျွန်တော်တို့ကိုချစ်တာမဟုတ်ဘူးဟိုကဘာကြီးမရှိမင်ကပင်ကျမတို့ကိုချစ်တာဖြစ်တယ်နော်ကဘာမတီရှိမီကပင်ကျမတို့ကိုချစ်တော်ဖခင်ဖြစ်တယ်ဒါအပြင်အသက်ကိုပေးတည်တန်အောင်ချစ်တော်ဖခင်ဖြစ်တယ်အဲ့ဒါကဖခင်သခင်ကောင်းမြတ်ခြင်းတွေဖြစ်တယ်ဖခင်သခင်ကောင်းမြတ်ခြင်းတွေကိုကျမတို့နော်ရေတွက်တဲ့အခါမှာမရေတွက်နိုင်ဘူးကျမ်းစာကလည်းဗာယောဟန်ထဲမှာခုနကျွန်တော်ဖတ်သွားတဲ့အခါမှာဗာပြောလဲဆိုတော့အိုးအဘကိုရောဒီကဘာမတီမရှိမီအကျွန်ုပ်ကိုချစ်၍အကျွန်ုပ်အားပေးတော်မူသောဘုန်းတော်ကိုအကျွန်ုပ်အားပေးတော်မူသောသူတို့သည်ရှုမြင်မိအကြောင်းအကျွန်ုပ်ရှိရာအကျွန်ုပ်နှင့်အတူနေစေခြင်းကအကျွန်ုပ်အလိုရှိပါ၏တရားတော်မူသောဖေအဘလောကီသားတို့သည်ကိုရောကိုမသိတော်လဲအကျွန်ုပ်သိပါ၏ကိုရောသည်အကျွန်ုပ်ကိုဆေလွတ်တော်မူကြောင်းကိုထိုသူတို့သည်သိကြပါ၏ဆိုပြီးတော့မှနော်ယေရှုရဲ့ဆုတောင်းခြင်းဖြစ်တယ်ဆိုတော့ကျမတို့တက်တာမှာလဲဖခင်သခင်ရဲ့ချစ်ချင်းမြတ်တာကိုကျမနားလည်ဖို့ရှေးမစွာကပြင်ကျမတို့ကိုချစ်တဲ့ဖခင်ဖြစ်တယ်နော်ဘလို့ချစ်လဲဆိုတော့သူ့ရဲ့ချစ်ချင်းမြတ်တာကိုဖခင်သခင်ဟာငါချစ်တယ်ငါမင်းတို့ကိုချစ်ပါတယ်ဆိုပြီးတော့မှပါဇက်နဲ့ပဲပြောတာမဟုတ်ဘူးဖခင်သခင်ကသူ့ရဲ့လုပ်ရအဖြစ်ကျမတို့ကိုသူ့ရဲ့ချစ်ချင်းမြတ်တာကိုပြတယ်ဘလို့ပြလဲဆိုတော့ယောဟန်ခန်းကြီး3ပိုက်ငယ်16ထဲမှာအလုံးသိတဲ့အတိုင်းပဲနော်ဘုရားသခင်သားတော်ဘုရားသခင်သည်သူ့ရဲ့တပါးတီတော်သားတော်ကိုစွန့်တည်တိုင်အောင်လောကီသားတော်ကိုချစ်တော်မူပြီးချစ်တော်မူတယ်ဆိုတဲ့အကြောင်းကိုနော်ယောဟန်ခန်းကြီး3အပိုက်ငယ်16ထဲမှာကျမတို့အဲ့ဒါကလူသိများတဲ့ကျမ်းပိုက်ပေါ့နော်အားလုံးသိမယ်လို့လည်းယုံကြည်တယ်ယောဟန်ခန်းကြီး3ပိုက်ငယ်16ထဲမှာဗာပြောထားလဲဆိုတော့ဘုရားသခင်ဤသားတော်ကိုယုံကြည်တော်သူပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရတက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးတီတော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားကိုချစ်တော်လောကီသားတို့ကိုချစ်တော်မူ၏ဆိုပြီးတော့မှကျမ်းစာကကျမတို့ကိုပြောထားတယ်ရှင်းရှင်းလင်းလင်းပဲနော်ကျမ်းစာကဘာပြောလဲဆိုတော့သူ့ရဲ့တပါးတီတော်သားတော်ကိုအသက်ပေးယုံအသက်ပေးသည့်တိုင်အောင်ကျမတို့ကိုချစ်တယ်နော်သူ့ရဲ့သားကိုတော့မနှမျောပဲနဲ့ကျမတို့မချစ်ထိုက်နော်အပြစ်ခံထိုက်တဲ့သူတွေအတွက်ကျမတို့ကိုသူ့ရဲ့သားတော်ကိုပေးတယ်ဘယ်လောက်ထိကောင်းမြတ်လဲဖရားလဲနော်သူမကောင်းမြတ်ဘူးဆိုရင်သူ့ရဲ့တပါးတီတော်သားတော်ကျမတို့ကိုပေးပါမလားနော်စဉ်းစားကြည့်ပါကျမတို့လူသားတော်မှကိုယ့်ရဲ့သားသမီးကိုမကောင်းတဲ့သူတွေအတွက်အသေးခံရမယ်ဆိုရင်ကျမတို့မပေးနိုင်ဘူးဘာကြောင့်လဲသူတို့အပြစ်ရှိတဲ့အတွက်သူတို့ခံပါစေဆိုပြီးတော့မှကျမတို့နော်ကိုယ့်ရဲ့သားသမီးကိုလာတောင်းတဲ့သူကိုကျမတို့အဲ့လိုပြောမှာပဲဘာကြောင့်လဲကိုယ့်ရဲ့သားသမီးကိုကျမတို့ချစ်တယ်ဒါပေမဲ့ဘုရားသခင်ချစ်ခြင်းမေတ္တာကသူ့ရဲ့တပါးတီတော်သားတော်သူ့မှာရှိတဲ့တပါးတီတော်သားတော်ကိုတောင်မှသူနော်မနှမျောပဲနဲ့တင်နဲ့ကျွန်ုပ်အတွက်သူကအသက်ကိုတည်စေပြီးတော့မှယေရှုအသွေးနော်ဘုရားသခင်သားတော်ဖြစ်တဲ့ယေရှုအသွေးအဖြစ်ကျမတို့ခွင့်လွှတ်ခြင်းရရှိပြီးတော့မှသူ့ရဲ့ရှင်ပြန်ထမြောက်ခြင်းအဖြစ်ကျမတို့ကကယ်တင်ခြင်းကိုရရှိတာဖြစ်တယ်နော်အသွေးအဖြစ်အပြစ်လွတ်ခြင်းရရှိပြီးတော့မှသူ့ရဲ့ရှင်ပြန်ထမြောက်ခြင်း3ရက်မြောက်သောနေ့၌ရှင်ပြန်ထမြောက်ခြင်းအဖြစ်ကျမတို့ကကယ်တင်ခြင်းရရှိတာဖြစ်တယ်အဲ့ဒါကဘာလဲဆိုတော့ဘုရားသခင်ကောင်းမြတ်ခြင်းဖြစ်တယ်သူ့ရဲ့ကောင်းမြတ်ခြင်းကနော်ကျမတို့လူတွေလိုမျိုးနော်3စက္ကန့်နေပြောင်းလိုက်နော်ဟိုစက္ကန့်နေပြောင်းလိုက်မဟုတ်ဘူးကဘာအစကနေအဆုံးထိဘုရားသခင်ကောင်းမြတ်ခြင်းကတည်ရှိနေတာဖြစ်တယ်နော်ဆိုတော့ဒီပြောင်းကောင်းတဲ့ဘုရားသခင်ကောင်းမြတ်ခြင်းကကဘာတိအဆုံးထိတိုင်အောင်ကောင်းမြတ်ခြင်းဖြစ်တယ်နော်ကျမတို့လောကမှာရှိနေတဲ့အချိန်မှာမဟုတ်ဘူးလောကမှာရှိသည်ဖြစ်စေမရှိသည်ဖြစ်စေသူကသူ့ရဲ့ကောင်းမြတ်ခြင်းကပြောင်းလဲနိုင်မှာမဟုတ်ဘူးဆိုတော့ကျမတို့ဘက်ကနေပြီးတော့မှလောက်ရမယ့်တာဝန်ကဘာလဲဆိုတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုအသက်တာနဲ့ကျမတို့လိုက်လျှောက်ဖို့ဖြစ်တယ်နော်များသောအားဖြင့်ကျမတို့ခရိယန်တွေကကျမ်းစာကိုသိတယ်နားလဲတယ်ဒါပေမဲ့ခတ်တာကအသက်တာမှာကျမတို့မလိုက်လျှောက်ဘူးဘုရားသခင်လိုတော်တဲ့ကျမတို့မသက်ရှင်တဲ့အခါမှာအသက်မရှင်တဲ့အခါမှာနော်ဘုရားသခင်ဘုန်းတော်မရှင်ထင်ရှားတဲ့အပြင်နော်တခါဘုရားရဲ့နာမည်ကိုရှုံချကျမတို့အသက်တာအဖြစ်ကျမတို့ရှုံချတဲ့အချိန်ရှိတယ်ဆိုတော့အဖြစ်တွေကိုဝင်ချပြီးတော့မှကျမတို့နေ့စဉ်နဲ့မြနော်ဘုရားသခင်ရှေ့မှာအဖြစ်ဝင်ချပြီးတော့မှကောင်းမွန်ဆုံးနေပြီးတော့မှဘုရားသခင်ကောင်းမြတ်ခြင်းကိုကျေးဇူးတင်တဲ့အနေနဲ့ကျမတို့အသက်တာမှာလည်းဘုရားအလိုတော်တိုင်းအသက်ရှင်ဖို့လိုအပ်တယ်နော်ကဘာဦးကျန်ခန်းကြီး3ပိုက်ငယ်15ထဲမှာဘုရားသခင်ပထမဆုံးသောနော်သူ့ရဲ့
အဲ့ဒီကဘာဦးကျန်းပေါ့နော်ကျမတို့ဒီတဲ့အတိုင်းပဲကဘာဦးကျန်းကခန်းကြီး3ကအာရန်နဲ့အေဝါကအပြစ်ထဲကိုကြာရောက်သွားတဲ့အချိန်မှာချက်ချင်းဘုရားသခင်ကကျမတို့ဘာပေးလဲဆိုတော့ကျမတို့ကိုကယ်တင်ဖို့ရန်အတွက်ကယ်တင်ရှင်ပေးမယ်ဆိုပြီးတော့မှဂတိကိုချက်ချင်းပေးတယ်ကဘာဦးကျန်းခန်းကြီး3ပိုက်ငယ်15ထဲမှာတင်းနှင့်မိန်းမကို၎င်းတင်း၏အမျိုးနွယ်နှင့်မိန်းမအမျိုးနွယ်ကို၎င်းငါသည်ရန်ညှိုးဖွဲ့စေမည်သူသည်တင်း၏ကောင်းကိုကြိတ်လိုက်မည်တင်းသည်သူ၏ဖနှောက်ကိုကြိတ်လိုက်မည်ဟုမိန့်တော်မူ၏ဆိုပြီးတော့မှကျမ်းစာကပြောထားတယ်အဲ့မှာနော်အခန်းကြီး15ထဲမှာတင်းနှင့်မိန်းမကို၎င်းတင်း၏အမျိုးနွယ်နှင့်မိန်းမ၏အမျိုးနွယ်ကို၎င်းလို့ပြောတဲ့အခါမှာနော်တင်းဆိုတာကမွေကိုဆိုလိုတာဖြစ်တယ်မွေကစာတန်ကိုပုံဆောင်တာဖြစ်တယ်နော်စာတန်ကိုဆိုလိုတာဖြစ်တယ်ဘာကြောင့်လဲဆိုတော့စာတန်ကအမွေထဲမှာဝင်ပြီးတော့မှနော်မိန်းမကိုလှည့်စားတဲ့အခါမှာမိန်းမကဘုရားသခင်မစားနဲ့ဆိုတဲ့အသီးကိုစားပြီးတော့မှသူ့ယောက်ျားကိုလည်းပေးတဲ့အခါမှာသူတို့နှစ်ယောက်ကဘုရားရဲ့နော်စီးမြင့်တားမြစ်ထားတဲ့အရာကိုချိုးဖဲတဲ့အတွက်ကြောင့်ဧကံမန်တည်ရမယ်ဆိုတဲ့ဘုရားသခင်အမိန့်တိုင်းသူတို့ကဧကံမန်တည်ရမယ်ဒီတည်တာကခန္ဓာတည်ခြင်းမဟုတ်ဘူးထာဝရနော်ဝိညာဉ်ငရဲထဲမှာတည်ခြင်းကိုဆိုလိုတာဖြစ်တယ်ဆိုတော့ဘုရားသခင်ကတည်မယ်ဧကံမန်တည်မယ်ဆိုတော့ဧကံမန်တည်တယ်ဒါပေမဲ့အဲ့ဒီတည်ခြင်းကနေပြီးတော့မှဘုရားသခင်ကသူဖန်ဆင်းထားတဲ့လူတွေကိုကျမတို့ကိုချစ်တယ်နော်ကျမတို့ကိုငရဲသွားပါစီဆိုပြီးတော့မှကျမတို့ကိုဒီတိုင်းမထားဘူးနော်အားကြောင့်မလို့သူတို့အပြစ်လုပ်ကြတဲ့ကိုကဘုရားသခင်နော်ဘုရားသခင်တရားသူတို့အပြစ်တွေကိုတရားစီရင်ကြတဲ့ပြီးကြတဲ့ကိုကဘုရားသခင်ကဘာပြောလဲဆိုတော့ဂတိပေးတယ်အဲ့ဒီဂတိကဘာလဲတင်နဲ့အမျိုးတင်နဲ့မိန်းမလူကောင်တီးအမျိုးနွယ်နဲ့မိန်းမမျိုးနွယ်လူကောင်ငါတီးရန်ညှိုးဖွဲ့စိမ့်မယ်နော်ဘုရားသခင်နဲ့နော်ဘုရားသခင်ကိုရန်ဘတ်ပြုတဲ့စာတန်ကရန်ညှိုးဖွဲ့ပြီးတော့မှဘသူကနိုင်မလဲဆိုတော့ငါတီးတင်တီးသူတီးတင်းဤကောင်းကိုနော်သူတီးဆိုတာကမိန်းမရဲ့အမျိုးနွယ်ဖြစ်တယ်နော်အမျိုးနွယ်များမဟုတ်ဘူးနော်မိန်းမရဲ့အမျိုးနွယ်ပြောတဲ့အခါမှာယေရှုကိုရည်ညွှန်းတာဖြစ်တယ်မိန်းမရဲ့အမျိုးနွယ်ဖြစ်တဲ့ယေရှုကစာတန်ရဲ့အကောင်းကိုကြိတ်ပြီးတော့မှစာတန်ကယေရှုရဲ့ဖနှောက်ကိုကြိတ်မယ်နော်စာတန်ကယေရှုဖနှောက်ကိုကြိတ်မယ်ဆိုတာယေရှုကိုသူကနော်အနည်းမျိုးစုံနဲ့စုံစမ်းသွေးဆောင်မယ်ဒါပေမဲ့ယေရှုကိုဘယ်တော့မှမနိုင်ဘူးဘာကြောင့်လဲဆိုတော့ဖခင်ကိုယ်တိုင်ဖြစ်တယ်ကျမတို့ဖခင်ကိုဘယ်လိုလုပ်နိုင်မလဲနော်ကျမတို့ကဖန်ဆင်းခံရတဲ့သူတွေသူကဖန်ဆင်းရှင်ကျမတို့ဘယ်လိုမှနိုင်လို့မရဘူးဆိုတော့ဖခင်သခင်ကဘာဥစားကြရကပြင်ကျမတို့ကိုကဲတင်ဖို့ရန်အတွက်ကဲတင်ရှင်ကိုကျမတို့ကိုပေးထားတာဖြစ်တယ်ဆိုတော့အဲ့ဓာတွေကဘာလဲကျမတို့တိလို့ပြန်ပြီးတော့မှနော်တွေးတဲ့အခါမှာအဲ့ဓာတွေကဖခင်သခင်အကောင်းမြတ်ခြင်းဖြစ်တယ်ဆိုတော့ဒီဘုရားသခင်အကောင်းမြတ်ခြင်းသာနော်ပြောင်းလဲသွားခဲ့မယ်ဆိုရင်ဒါကကျမတို့အခုနဖတ်တဲ့ကဘာဦးကျမ်းကကဘာဦးဆက်ဖြစ်တဲ့အချိန်မှာဖြစ်တယ်အကယ်သူရဲ့ပြောင်းလဲကောင်းမြတ်ခြင်းကပြောင်းလဲတတ်တဲ့အရာဆိုရင်နော်ဟိုနော်အေခေတို့အေဗြဟမ်ခေတို့နော်ဣတေလခေတို့ကြာရင်ပြောင်းလဲသွားမှာကျမတို့လူသားတွေလူသားဖြစ်မယ်ဆိုရင်ဘုရားသခင်ကနော်ပြောင်းလဲမှာဘာကြောင့်လဲနော်ကျမတို့ကျမ်းစာထဲမှာသိရတဲ့အတိုင်းပဲဣတိလလူမျိုးတွေကဘုရားသခင်ရဲ့စကားကိုနားမထောင်မဲ့အပြင်နော်ဘုရားသခင်ရဲ့သူတို့အပြစ်တွေကိုဝင်ချလိုက်နော်ဘုရားသခင်မကြိုက်တာလှုပ်လိုက်နော်ဆိုတော့ဘုရားသခင်နှုတ်ကပတ်တော်ကိုကျမတို့ရဲ့အသက်တာမှာဘယ်တော့မှပြည့်စုံစွာလိုက်မနာနိုင်ဘူးဆိုတော့ချစ်စရာမကောင်းတဲ့အပြင်နော်ဒဏ်ပေးစရာကိုကောင်းတယ်ကျမတို့အသက်တာကဒါပေမဲ့ဘုရားသခင်ကပြောင်းလဲခြင်းမရှိဘူးလို့ပြောတဲ့ဆိုကြတဲ့ကူကသူ့ရဲ့အကောင်းမြတ်ခြင်းကကျမတို့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကျမတို့ကောင်းလို့သူကကောင်းတာမဟုတ်ဘူးသူကိုယ်တိုင်ကကောင်းခြင်းနဲ့ပြည့်တဲ့အတွက်ကြောင့်နော်သူ့ရဲ့ကောင်းခြင်းကိုကျမတို့တွေ့ကြုံရတာဖြစ်တယ်အကယ်၍ကျမတို့ကောင်းလို့တာမကောင်းလို့တာဆိုရင်တော့ကျမတို့ကဘုရားခင်ကောင်းမြတ်ခြင်းနဲ့မထိုက်တန်ဘူးဘာကြောင့်လဲဆိုတော့ကျမတို့ကိုယ်တိုင်ကမကောင်းဘူးအပြစ်ရှိတဲ့သူအပြစ်သားဖြစ်တဲ့အတွက်ကြောင့်မထိုက်တန်ဘူးဒါပေမဲ့ဘုရားသခင်ကောင်းမြတ်ခြင်းကြောင့်ကျမတို့သူ့ရဲ့ချစ်ခြင်းမြတ်တာကိုကျမတို့ခံစားနိုင်တယ်သူ့ရဲ့ချစ်ခြင်းမြတ်တာကိုကျမတို့နော်ခံစားရတယ်တွေ့ကြုံရတယ်နော်တင်တဲ့ကျွန်တော်တက်တာမှာတကယ်ပဲတွေ့ကြုံရတယ်။ဘာကြောင့်လဲဆိုတော့အဲ့ဒါကသူ့ရဲ့ကောင်းမြတ်ခြင်းကြောင့်ဖြစ်တယ်။သူ့ရဲ့ကောင်းမြတ်ခြင်းတာမရှိဘူးဆိုရင်ကျမတို့ဘက်မှာသူကချစ်ခြင်းမြတ်တာလည်းမရှိဘူးနော်ရှိနိုင်မှာမဟုတ်ဘူးတနာချင်းပြုနာဆိုတာလည်းရှိမှာမဟုတ်ဘူး။ဒါအပြင်ကျမတို့ရဲ့အပြစ်ကိုလည်းခွန့်လွတ်မှာမဟုတ်ဘာကြောင့်လဲ။ तू ကမကောင်းတဲ့သူလေနော်။ဒါပေမဲ့ဘုရားသခင်ကအဲ့လိုမဟုတ်ဘူး။သူ့ရဲ့ကောင်းမြတ်ခြင်းကကျမတို့ရဲ့နော်စဉ်းစားနိုင်တဲ့အုံနောက်ညံထက်လွန်ကဲတဲ့အရာဖြစ်တယ်ဆိုတော့အဲ့ဓာတွေကိုသိပြီးတော့မှခွန်အားယူစေခြင်းနဲ့နောက်ဆုံးချက်အနေနဲ့တိတိခန်းကြီး3တိတိခန်းကြီး2အပိုင်ငယ်9တိတိခန်းကြီး2အပိုင်ငယ်9ထဲမှာကျမ်းစာကဗာပြောထားလဲဆိုတော့တိတိခန်းကြီး2အပိုင်ငယ်9ထဲမှာ
ဖျားသခင်တဇူဒီရှိတော်မူ၏ဖျားသခင်နှင့်လူဆက်ကြားမှာလူတို့ဤဆက်ကြားမှာလူဖြစ်သောယေရှုခရစ်တည်ဟူသောအာမခံတူဒီရှိ၏ဆိုပြီးတော့မှကျမ်းစာကကျမတို့ကိုပြောထားတယ်ဘုရားသခင်နဲ့ကျမကြားထဲမှာနော်ဆက်နွယ်ပေးတဲ့သူကျမတို့ရဲ့ဆူတောင်းတန်ကိုနားညောင်းပေးတဲ့သူကယေရှုတပါးသာဖြစ်တယ်ယေရှုအဖင်သာနေကျမတို့ကဘုရားသခင်စီမှာတိုးဝင်ချင်းကပ်ခွင့်ရရှိုံတမကအဖဆိုပြီးတော့မှကျမတို့ကအခေါ်ခွင့်ရှိတာဖြစ်တယ်ယေရှုခရစ်သာလောကကိုမစင်ကြွလာဘူးဆိုရင်ဘုရားသခင်ကောင်းမြတ်ခြင်းကိုကျမတို့သိနိုင်မှာမဟုတ်ဘူးဒါအပြင်ဘုရားသခင်သာကျမတို့ဝိညာဉ်မျက်စိဝိညာဉ်နားတွေကိုမဖွင့်ပေးဘူးဆိုရင်သူ့ရဲ့ကောင်းမြတ်ခြင်းဆိုတာကျမတို့သိဖို့ဆိုတာအရန်ကိုဝေးပါတယ်ဆိုတော့ဒီကောင်းမြတ်ခြင်းကဘသူ့ကိုကြည့်ခြင်းအပြင်ကျမတို့သိနိုင်လဲဆိုတော့ယေရှုရဲ့အသက်ပေးတဲ့အရာကိုကြည့်ခြင်းအပြင်ကားတိုင်းမှာကျမတို့အပြစ်အတွက်ကြောင့်တေခံတယ်3ရက်နော်အသွေးတော်ကိုတွန်းတယ်3ရက်မြောက်သောနေ့မှာတေပြီးလို့3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ဆိုတဲ့အရာကိုကြည့်ခြင်းအပြင်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းမပြောင်းလဲနိုင်သောယနေ့မနေ့နောင်ကာလမပြောင်းလဲနိုင်သောဘုရားသခင်ကောင်းမြတ်ခြင်းကိုကျမတို့နော်တိတိကျကျရှင်းရှင်းလင်းလင်းတွေ့နိုင်တာဖြစ်တယ်ဆိုတော့အဲ့ဒီအရာတွေကိုကျမတို့နော်ခွန်အားယူပြီးတော့မှဘုရားသခင်ကတင်းနဲ့ကျွန်တော်တို့အမြဲတမ်းကောင်းမြတ်နေတာဖြစ်တယ်ဆိုတော့ကျမတို့တတမှာလည်းဘုရားသခင်ကောင်းမြတ်တော့ဘုရားသခင်ကအကောင်းမြတ်တော်သူဘုရားဖြစ်တရားလျော်စွာကျမတို့တတမှာလည်းသူရဲ့အလိုတော်တိုင်းလိုက်လျှောက်တက်ရှင်ပြီးတော့မှနော်သူတပတ်ကကျမတို့ရဲ့တတကိုကြည့်တဲ့အခါမှာဘုရားသခင်ကောင်းမြတ်ခြင်းကိုသိမြင်ပြီးတော့မှဘုရားသခင်ရဲ့ဘုန်းတော်ထင်ရှားဖို့အတွက်နော်အသက်ရှင်ဖို့ရန်အတွက်တိုက်တွန်းအားပေးခြင်းပါတယ်။ဂျာနာဒီရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေ။ဆိုတော့ကျမတို့နောက်ဆုံးဆုတောင်းကြပါစို့။ဆုတောင်းကြပါစို့။အိုဖဖျားကရရှင်ကျေးဇူးတော်ချီးမွမ်းပါ၏။ကရရှင်နှုတ်ကပတ်တော်များကိုလည်းကရရှင်ဖတ်ကြားတော်ခွင့်ကိုပေးတဲ့အတွက်ကြောင့်လည်းကျေးဇူးတော်ကိုချီးမွမ်းပါ၏ကရရှင်ကောင်းမြတ်ခြင်းကြောင့်မြောက်လေ့လာတဲ့အခါမှာကျမတို့ရဲ့အတ္တ၌အပြစ်ဘလောက်ထိများလဲဆိုတာကိုတာ၍သိမြင်ရတော့ခွင့်ကိုပေးတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါကိုရရှင်ချစ်ချင်းနဲ့မထိုက်တန်တော်ညာလည်းပဲကိုရရှင်တနာချင်းကျူနာနဲ့မထိုက်တန်တော်ညာလည်းပဲကိုရရှင်ကျမတို့ရဲ့အတ္တ၌ကိုရရှင်ကောင်းမြတ်ခြင်းကြောင့်မြောက်ကိုပြလျက်ကိုရရှင်တပါးတီတော်သားတော်ကိုမနှမျောပဲနဲ့ကိုရရှင်ပေးတဲ့အတွက်ကြောင့်ယေရှုအသွေးတော်ကိုကိုရရှင်ကားတိုင်းပေါ်မှာကျမတို့အပြစ်အတွက်ကြောင့်တေခံယုံတာမကအသွေးကိုသွန်းလက်3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ခြင်းအပြင်ကိုရရှင်သမီးတို့အတ္တ၌ကျမတို့ရဲ့အတ္တ၌ကဲတင်ခြင်းကိုရရှိတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါကိုရောဂျာနာတော်သူရောက်စီတဲ့အတ္တ၌ကိုရရှင်အကောင်းမြတ်ခြင်းကြောင့်များကိုပြန်လဲသိမြင်လျက်ကိုရရှင်အကောင်းမြတ်ခြင်းကြောင့်များကိုကိုရရှင်အလွဲသုံးစားမလုပ်ဘဲနဲ့တကယ်ပဲကိုရရှင်ကောင်းမြတ်ခြင်းကြောင့်များကိုသိမြင်လျက်အတ္တ၌ကိုရရှင်တို့ဘတ်တော်တိုင်းလက်လျှောက်သက်ရှင်တော်သူများဖြစ်ပေါ်ရင်တွေ့လဲကိုရရှင်ကောင်းကြီးပေးတော်မူလျက်လာမယ့်ပတ်များမှာလဲကိုရရှင်တို့ဘတ်တော်များဖရာတော်အခွင့်များကိုလည်းပေးတော်မူပါဤအလုံးစုံတို့ကိုဆူတောင်းတဲ့အခါမှာတပါးတီတော်တော်တခင်ရှုမိနာမမိပြည့်အလုံးရည်တစားဖြင့်ဆူတောင်းစကဲအနံကြပါ၏အာမင်အာမင်